အားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာတော့2025ဒီနှစ်တာလုံးမှာကျွန်တော်ရဲ့ page ကို like follow share နဲ့တင်တဲ့ပေးလူတွေအားလုံးကိုပထမအဆုံးအနေနဲ့ကျေးဇူးတင်ချင်ပါတယ်အဲ့တော့အခုလာမယ့်နေ့တင်မှာအားလုံးအတွက်တန်ဖိုးရှိပြီးတော့မှအသုံးဝင်မဲ့ class လေးတစ်ခုကို customer လေး9ဦးဖောက်ပေးချင်ပါတယ်ဆိုတော့ဘာ class လေးလဲဆိုရင် grammar video class လေးပဲဖြစ်ပါတယ်ဒါကကျွန်တော်တို့အခြေခံ grammar လေးလာခြင်းတဲ့သူတွေစကားလုံးတွေတော့တည်တယ်ဒါပေမဲ့စာကြောင်းကိုဘယ်လိုရေးရမှန်းမသိတဲ့လူတွေအတွက်ဆိုလို့ရှိရင်တော့ဒီ video class လေးကအသုံးဝင်မဲ့လက်ဆောင်လေးတစ်ခုဖြစ်မှာပါအဲ့တော့ပါဝင်ခြင်းနေဆိုလို့ရှိရင်တော့ဒီ post လေးကို public နဲ့ like and share လုပ်ပေးပါshare ပြလို့ရှိရင်လည်း comment လေးကိုဒီ post ရဲ့အောက်မှာပဲလာမှတ်ပေးပါเนาะ account တစ်ခုကိုကျွန်တော်တို့ comment တစ်ခုလုံးနဲ့ပဲမှတ်ပေးပါเนาะcustomer ဖောက်ပေးမယ့်ရက်ကတော့တစ်လပိုင်း3ရက်နေ့ညထိုင်အချိန်8နာရီဖြစ်ပါတယ်။ customer ပေါက်တဲ့လူတွေကိုကျွန်တော်တို့ video record လေးနဲ့ကျွန်တော်တို့ပြန်တင်ပေးမှာဖြစ်ပါတယ်။ဆိုတော့ပါဝင်ခြင်းနေဆိုလို့ရှိရင်တော့အခုပဲ like and share လေးလုပ်ထားပေးပါနော်။အားလုံးပဲနေ့တင်မှာစိတ်တည်လူတည်ပညာတည်ဗဟုသုတတည်တွေအများကြီးတိုးပွားနိုင်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါရနော်။စวัสดีปีใหม่ครับขอบคุณครับ